မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါတယ်ပြီးခဲ့တဲ့အပတ်က US Stock Market ကြီးတစ်ခုလုံးထိုးကျနေလို့တချို့ Investor တွေက Depending ဖြစ်ပြီးတော့မလုပ်ရမလားလက်ရှိရင်းနှီးမြှုပ်နှံထားတာတွေရောင်းထုတ်လိုက်ရမလားစက်ကင်ထားရမလားဆိုပြီးတော့ကျွန်တော်ရဲ့ Facebook Page ကနေလာလာမေးကြတဲ့အတွက်ဘာကြောင့် US Stock Market ကြီးတစ်ခုလုံးဈေးထိုးကျနေရတယ်လဲနဲ့ဘာဆက်လုပ်ရမှာလဲဆိုတာတွေကိုဒီဗီဒီယိုလေးနဲ့ဝေမျှပေးလိုက်ပါတယ်ဗီဒီယိုလေးကိုပြီးဆုံးတဲ့အထိကြည့်ပြပါခင်ဗျာUS stock market ဈေးထိုးရတဲ့အကြောင်းရင်းတွေကတစ်ခုကတော့ဒီ inflation ဆိုတဲ့ဒီငွေကြေးဖောက်ပွမှုနှုန်းမြင့်တက်လာတဲ့အတွက်ဒီ US ဘဟုဘဏ် the Fed ကမကြံခင်မှာ interest တိုးနှုန်းတွေကိုမြင့်တက်လိမ့်မယ်လို့ထင်မြင်ပြီးတော့မှဒီအမြတ်ပန်းရောင်းထုတ်ကြခြင်းကလည်းပဲတစ်ခုပါဝင်ပါတယ် theory အရဆိုရင်ဒီအတိုးနှုန်းတက်လို့ရှိရင်ဒီ US ဒေါ်လာတန်ဖိုးတက်လာမှဖြစ်ပြီးတော့ဒီပြည်သူတွေကလည်းပဲတိုးနှုန်းတက်သွားလို့ခါတိုင်းဝယ်နေကြအိမ်တွေကားတွေဒီအသုံးဆောင်ပစ္စည်းတွေဝယ်ဖို့ဘန်တို့ကများသွားတဲ့အတွက်ကြောင့်မလို့ဝယ်တာကိုသူတို့ short ကြမှာဖြစ်ပါတယ်အဲ့ဒီအခါမှာအဲ့ဒီပစ္စည်းတွေကိုထုတ်လို့ရောင်းချတဲ့ company တွေကလည်းပဲရောင်းအားတွေကျလာမှာဖြစ်ပြီးတော့အတုံးလုံးမြင့်ပြီးတော့ US ဒေါ်လာတန်ဖိုးမြင့်တဲ့အတွက်ကြောင့်ထုတ်လုံးမှုကုန်ကျစရိတ်ကလည်းကြီးလာတဲ့အတွက်ဒီ company တွေကအမြတ်လည်းနည်းသွားမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီ company တွေရဲ့ stock share ဈေးကိုလည်းပဲ effect ဖြစ်စေမှာဖြစ်ပြီးတော့ stock ဈေးထိုးကြရမှာဖြစ်ပါတယ် investor တွေဟာအဲ့ဒီ theory ကဒီ interest rate တည်ရင် stock share ဈေးတွေကျတော့မှာပဲဆိုပြီးတော့ပြီးခဲ့တဲ့နှစ်တွေကရထားတဲ့အမြတ်လေးတွေပြန်ပါသွားမှာဆိုလို့အမြတ်ပိုင်းထုတ်ရောင်းငွေပေါ်ကြတဲ့အတွက် US stock တွေကဈေးထိုးကျသွားခဲ့ပါတယ်နောက်တစ်ခုကဒီ US stock market ရဲ့ရောင်းချမှု 80% လောက်ဟာဒီလိုအခြေအနေတွေဖြစ်ခဲ့ရင်ရောင်းချပါဒီလိုအခြေအနေတွေကြုံရင်ဝယ်ယူပါဆိုပြီးတော့ကျူတင်ပရိုဂရမ်ထက်သွင်းထားတဲ့ဒီ high speed computer တွေရဲ့ algorithm trading system တွေကြောင့်လည်းဖြစ်နိုင်ပါတယ်ဒီသတင်းတွေ social media တွေကလည်းပဲအခုပဲ US stock market ကြီး crash ဖြစ်တော့မယောင်ရေးကြပြောကြတော့ကျွန်တော်တို့တာမန် retail investor တွေဟာကြောက်လန့်ပြီးတော့ရောင်းချကြတဲ့အတွက်ဈေးပူကျလာပါတယ်အဲ့ဒီသတင်းတွေဟာ market ကို manipulate လုပ်ပြီးတော့ဈေးကျလာရင်ဝယ်ယူဖို့ချောင်းနေကြတဲ့ဒီငွေကြေးအဖွဲ့အစည်းတွေရဲ့လက်ချက်ဖြစ်ပါတယ်အဲ့ဒီတော့တကယ်ပဲသတင်းတွေမှာသူတို့ပြောသလိုငွေကြေးဖောက်ပွားလို့အတူနှုံတက်လိုက်တာနဲ့ဒီ US stock market ဟာဈေးထိုးကျပြီးတော့ crash ဖြစ်တော့မှာလားဆိုရင်အန်ကယ်ကတော့ no ပါလို့ပြောပြရစီကျွန်တော်တို့အတူနှုံတက်ခဲ့တဲ့သမိုင်းကြောင်းကိုပြန်လေ့လာကြည့်ရင်ရေတူမှာခဏတာကြာကောင်းကြာနိုင်ပေမဲ့ရေရှည်မှာ US stock market ဟာဈေးပြန်လိုက်တက်တာကိုတွေ့ရပါတယ်အကြောင်းရင်းကတော့ရှင်းပါတယ်ငွေကြေးတွေအများကြီးပိုင်ဆိုင်ထားတဲ့သူတယောက်ဟာ inflation ကြောင့်တန်ဖိုးရော့ကျလာမဲ့သူရဲ့ပိုင်ဆိုင်မှုတွေကိုကာမိစေဖို့အတွက်ဘွန်သူမဟုတ် stock market ထဲမှာယင်းနေမြုံနံလေးရှိပါတယ်။အဲ့လိုယင်းနေမြုံနံတဲ့အခါမှာပြည်ရနိုင်ခြင်းများတဲ့နေရာမှာယင်းနေမြုံနံခြင်းတာလူတော်ဘဝပဲဖြစ်ပါတယ်။ကျွန်တော်တို့10 years treasury bond ရဲ့အာနေကြီးနဲ့ဒီ S&P 500တွေရဲ့အာနေကြီးတွေကိုနိုင်ရှင်ကြည့်တဲ့အခါမှာဟောဒီ10 years treasury bond ရဲ့အာနေကြီးဟာ 1.79% လောက်ပဲရှိပြီးတော့မှS&P 500ရဲ့အာနေကြီးက 3.88% လောက်ရှိတဲ့အတွက်ဒီလူတော်ဘဝအရာဘယ်နေရာမှာပို့ပြီးတော့ယင်းနေမြုံနိုင်နိုင်ချေများတယ်လဲဆိုတာကျွန်တော်တို့တွေ့လို့ရပါပြီ။ဒါ့အပြင်အခုလက်ရှိဒီ S&P 500ရဲ့ PEG ratio ကလည်းပဲကျွန်တော်တို့ 1.3 to 1.8% လောက်သာရှိတဲ့အတွက်ဒါဟာတက်တက်တဲ့ဈေးအရင်မပေါ်ဝင်မဲ့လဲဈေးမကြီးသေးတဲ့အခြေအနေပေါ့နော် fair price ဖြစ်တဲ့အခြေအနေတခုမှရှိနေတဲ့အတွက်လာမယ့်နှစ်မှာ US stock market ဟာထပ်တက်လာဖို့များပါတယ်ပြီးတော့ဒီအခု Ukraine နဲ့ Russia အရေးကလည်းပဲပြန်ပြေလည်နိုင်တဲ့အခြေအနေရှိနေတဲ့အတွက် stock market ဟာအခြေအနေကောင်းတယ်လို့ပြောရမှာပေါ့နော်နောက်တစ်ခုက Megaf အမျိုးအစားထဲမှာပါဝင်တဲ့ Microsoft Apple တို့ Google တို့ Amazon တို့ Facebook တို့လိုခိုင်မာတဲ့ company ကြီးတွေရဲ့ဒီ stock share တွေကိုဝယ်ယူပိုင်ဆိုင်ထားတဲ့သူတွေအတွက်တော့လုံးလုံးစရောင်းထုတ်စရာမလိုသေးဘဲနဲ့စစ်ကင်ထားလို့ရပါတယ်။ technical အရာ choose stock တွေဟာ correction ဖြစ်တဲ့အချိန်ဒီမှာပဲရှိနေပြီးတော့နောက်3-5လလောက်အကြာမှာရခင်ဈေးတန်းကိုပြန်လည်ရောက်ရှိလာနိုင်တဲ့အပြင်ထပ်တိုးတက်သွားမယ့်အနေအထားရှိတော့ရှိနေပါသေးကြောင်းဒီ video လေးနဲ့လက်တွေ့လိုက်ပါတယ်။ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာအပတ်စဉ်တင်ဆက်ပေးနေသောအသိပညာဘူတုတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို
subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်